ရှင်ကုန်းတိုင်းဒေသကြီးရန်ကုန်ရှိပိုင်းခိုင်တောင်ကလာပါမြို့နယ်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကွန်မြူနတီစင်တာခမမှာယနေ့နေ့စေနာရီအချိန်ကလူငယ်နှင့်မူရစေဝအန်ရဲ့အသိပညာရေးဆွေးနွေးပွဲတော်ရှိပြုလုပ်ဆောင်ရွက်ခဲ့ကြောင်းသိရပါတယ်။ ဒီပညာရေးဆွေးနွေးပွဲတော်ရှိတွင်မြို့နယ်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဒုတိယဦးစီးမှဒေါ်ဆန်းမြေကျွေးနှင့်စာအုပ်စာပေချင်းမြတ်တို့များပုဂ္ဂလက်အဖွဲ့ဝင်စာရေးဆရာမအေဂျင့်အိမ်တို့မှယနေ့လူငယ်လူရွယ်များအတွက်မူရစေဝနှင့်ပတ်သက်ပြီးအနေမကျရောက်စေရန်ရှောင်ရှားနိုင်ရန်အတွက်အသိပညာရေးဆွေးနွေးကြရာဆရာမကြီးကယခုလိုဆွေးနွေးတော်တာဖြစ်ပါတယ်။အဲ့တော့ဒီနေ့လူ
ရမယ်ဆိုလို့ရှိရင်စိတ်ပိုင်းဆိုင်ရာဖောက်ပြန်ခံစားမှုများပေါ့နော်သူတို့တွေအဲ့ဒါတွေတော့ဆွေးနွေးကြပါတယ်အဒီစိတ်ကအလိုလိုကျဉ်းနူးတာယာနေတဲ့ခြင်းပေါ့နော်ဒါသူတို့ထင်တာမိမိကိုမိမိတလွဲယုံကြည်မှုရှိနေခြင်းပေါ့နော်နွေးထွေးတယ်လို့ခံစားရရင်မဒီဒီမူရစေဝါတုံးကကိုကိုအဲ့လိုထင်နေတာတဲ့မတွေးတော့ပြောဆိုလောက်ကင်လို့ကောင်းနေတယ်လို့တလွဲအထင်ရောက်နေတာတွေပေါ့ခံစားရတာမိမိအတွက်အချိန်ဟာပုံမှန်မဟုတ်ဖဲဆွဲဆန့်ထားသလိုဖြင်းချင်းကြရှည်စွာကုံဆုံးနေတာပေါ့နော်အဲ့ဒါတွေနောက်အမြင်အကြားထိတွေ့မှုအာယုံများပုံမို့ထင်ရှားလာတယ်လို့လည်းခံစားရတယ်တဲ့သူကသို့တော့မှတ်ဉဏ်နဲ့အာယုံစူးဆိုင်နိုင်ရင်ညော့နေလာပြီးတော့စိတ်ထွေပြားတာတွေစလာတယ်တဲ့ဒါတွေသူတို့ကမသိကြဘူးပေါ့နော်တလွဲထင်အောင်ထင်မှားတွေပေါ့ဒီမူရစီဝါတုံးစင်တဖြည်းဖြည်းစိတ်လှုပ်ရှားလာရင်စိတ်တွေမငြိမ်မသက်ဖြစ်လာတာပေါ့နော်အဲ့တော့ဟိုရောက်ရက်ခတ်လာခြင်းနည်းနည်းပုံမှန်မဟုတ်တော့မတည်ငြိမ်တော့ဘူးရောက်ရက်ခတ်လာတာတွေဘေးပတ်ဝန်းကျင်ကအရာဝတ္ထုတွေဒူပုပ်ကိုတွေကိုအထင်မှားအမြင်မှားနဲ့ယုံမှားတန်တရားဖြစ်လာဒီလူကငါဘလို့မလုပ်လိုက်မှာလဲပေါ့အဲ့လိုမျိုးတွေဖြစ်လာတယ်ပေါ့နော်အဝေးကြီးကိုလည်းအနီးလေးထင်ပြီးတော့အနီးလေးကိုလည်းအဝေးကြီးလိုထင်လာတတ်တယ်ပေါ့နော်ဒါကြောင့်မလို့လေအဲတချို့ဆိုမိဘတွေဘာတွေတော့ထားပြီးဒါနဲ့ခုတ်တာတို့ထိုးတာအဲ့ဒါတွေဖြစ်လာတာပေါ့နော်တော်တော်ဆိုးတယ်ငွေရစီဝါရဲ့ဆိုးကြိုးတွေဖြစ်ပါတယ်မိမိကိုမိမိကဘယ်သူလဲဘယ်နေရာလဲအဘယ်ပတ်ဝန်းကျင်မှာရောက်နေတာကိုမသိတော့ဘူးခန္ဓာကိုယ်ကိုရက်ရက်ချင်းလမ်းလျှောက်ချင်းပုံမှန်မဟုတ်ပဲတရင်တရင်ဖြစ်လာပါဘောเนาะဖြစ်လာတယ်ရုတ်တရက်တုံလုံးခြောက်ခြားကြောက်စိတ်တွေဝင်လာတတ်တယ်ဘောเนาะစောက်တရားမရပြေးလွှားနေခြင်းပုံရှိုးနေခြင်းရုတ်တရက်စိတ်ဖောက်ပြန်သွားခြင်းဆေးကြောက်ကိုမတုံးဆွဲမနေနိုင်အောင်ဆွဲလန်းမှုတွေမူရစ်စီဝါကိုမတုံးဆွဲမနေနိုင်အောင်ဆွဲလန်းတာတွေလည်းဖြစ်ပေါ်တယ်ဘောเนาะအဲ့တော့ဒါစိတ်ပိုင်းဆိုင်ရာဖောက်ပြန်ခံစားမှုတွေဘောเนาะခန္ဓာကိုယ်ပိုင်းဆိုင်ရာလည်းဖောက်ပြန်မှုတွေဖြစ်ပါတယ်ဒီမူရစေဝါကိုတုံးဆွဲတာခြင်းအဖြစ်အာချောက်တယ်ရေစာတယ်အစာစားရင်းတည်းဟာပြင်းပြပြီးတော့အစာတွေလိုတာလည်းပို့ပြီးတော့စားတောက်တယ်နေတာထိုင်တာညှိနေတယ်လို့အထင်ရောက်တယ်မျက်စိတွေနှီးမြန်းလာတယ်အစကားများများပြောလာတယ်နှလုံးခုန်နေရင်တုံတာတွေဖြစ်လာတယ်အသက်ရှူရတာလည်းပိုကောင်းလာတယ်လို့သူတို့ထင်လာတတ်ကြတယ်စကားများလာတယ်စကားတွေလည်းအရင်တအားပြောလာတယ်အဲ့ပြောတဲ့အပြောတွေကလည်းအမှားတွေပေါ့နော်ပြောလာတတ်တယ်အဲ့ချင်းစိတ်တွေဝင်လာတယ်ရုတ်တရက်အကြောင်းမဲ့တအားကိုရည်ချင်လာတာမျိုးတွေထိမနိုင်ဟိုဆက်တက်ရည်လိုက်ငိုလိုက်ဖြစ်တတ်တာတွေအဲ့လိုတွေဖြစ်လာတယ်လှုပ်ရှားမှုတွေလည်းများပြလာတယ်စင်ញင်ကြုံတရားကင်းလာပြီးတော့အထိတ်အကွက်မဲ့ပြောဆိုလှုပ်ရှားရင်းနေဆေးကြောက်ကြကြသုံးဆွဲလို့ရှိရင်ဆေးကြောက်စိတ်တစားယောဂါဖြစ်နိုင်ပါတယ်အဲ့ဒီခါရည်ရွယ်ချက်မဲ့သွားလာပြောဆိုပြီးတော့ကဘူကယူဝစ်စားနေထိုင်တတ်တယ်နော်ပြီးလို့ရှိရင်ဆေးကြောက်ရှူတာများရင်အဆုတ်နဲ့ပတ်သက်တဲ့နာတန်ရှိယောဂါတွေဖြစ်လာတယ်အဆုတ်ယောဂါတွေဖြစ်လာတယ်အဆုတ်ရောက်နာတို့အဆုတ်ကင်စားအဓိကအဆုတ်ကင်စားပေါ့နော်အဆုတ်ကင်စားအာခေါင်ကင်စားတို့ဖြစ်တာတွေဖြစ်သွားနိုင်တယ်အမျိုးသမီးတွေဆိုလို့ရှိရင်အမျိုးသမီးတွေသုံးဆွဲတယ်ပေါ့နော်တချို့အမျိုးသမီးလေးတွေသုံးဆွဲတယ်အမျိုးသမီးတွေကိုဝင်ဆောင်လို့ရှိရင်တော့သတိသာထိခိုက်နိုင်ပါတယ်ဒါတွေကမူရစ်စေဝါသုံးဆွဲခြင်းကြောင့်ခန္ဓာကိုယ်မှာလည်းဒီလိုမျိုးဖြစ်တယ်အသက်တွေဆုံးရှုံးနိုင်တယ်ဒါကြောင့်မလို့ဒီမူရစ်စေဝါတော့လုံးဝလုံးဝကို
ရှောင်ကျင်တဲ့မှာလေလို့ဆရာမတော်ဆွင့်ရွေးကြမှာအတိပညာရေးဆွေးနွေးပွဲတော်ရှိကိုမြို့နယ်ပြင်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်ပုဂ္ဂလတို့ပူးပေါင်းပြီးလူငယ်များမှုရင်စေဝါသုံးဆွဲခြင်းဖြင့်စိတ်ပိုင်းဆိုင်ရာထိခိုက်ခံစားမှုနှင့်ပတ်သက်ပြီးအတိပညာဘုသူတာကြကြပြင်းပြင်းသိရှိနိုင်ရေးအတွက်ဆွေးနွေးခဲ့ကြောင်းသိရှိရပါသည်ဒီသတင်းကိုတော့ကျွန်မဆက်မြှွေမှပေးပို့